Jama Dine Ma, no go better, Yoma or Sa, can you send it and a neck any biro, Jama Gidwajane, Yoma or Sa, can you send it and a neck, Jama Rotom Yamale, Jinni, the Jansa lead by Pede, Adurua Paya. Then all the Loki Pondarangu Massam Jane, come yet though a ya, knit the puedo a ya, solen no a ya divudo, Paya the king, a loro shido a yadi, a bay a ya pity good, then I meet a jaw, saying along a tipian sing we, Pondaran Pian legendo, Yao Jalo. Hallelujah. Redigens are ga, a yango, no, Jamaru, Pawa, dread, thing as I use ya shiba, era valezo. Pawama, Pondaran Pian legendo, Yao Chin ye, saying along go, a tipian sima. A Jamaru is saying along ga, Jamaru Pawa ye, a pian, a lay, a dread, thaw chen ya, the coupia days wago, mia. A pian goranga, Jamaru saying along go, Pian lazy jene. Pubian zejene, a mierama, a tipis sechene, so ye no, saying along a ye gi lopied. Saying along a ye mejiben o payaga, me a miera pondon ni ba, lupio mamma ho, a miera tanshi loni ba, lupio mamma ho, a miera me upgrade loni ba, lupiaga pio mamma ho, payako ranga a ye gi lo, nalong dago, te cha, pubiama, sam shao ba, a Loba, upgrade Loba, Bioniana Pide. And about Jamaru, renew minds or a tipian singin canyare, Nalona Pipoy and Ratego, Yeji, eh? And Nalona Ga, Jamaru Boai, Almian Jindua, Yin Zong, Pubian Yame, Nia Pide. A Pia the Kinga, Jamaru Ye, Nalona Ma, Pian Lela Bisoy, Ayaya Pian Lela Mays Rago, Tide. That's about Thought and Jamma, Delubure Thought and Nasato and a coma, to the Satan the Adai Pi. To the Satan, the Adam P. Jamaru Boama Pilare Ayaria, Jamaru Saint Nalonga, Sinzare Ayari, Saint Nalonga, Yom Gia Ayari, Saint Nalonga, Dwe Kore Ayari, Adame Pide. Ame, or Jamaru Payadka, Jamaru Saint Nalongo, the Ditaz agent, Adam Jamaru, Saint Nalongo, Dambo Tayame, or Jamaru Dinema, Adika Sunidome Ayara, A Saint Nalonga Nibro, Jamaru Barin. Since the lays or yao dinema, tomorrow's diga swinny doma pide, bago sins amle, barri sins amle, dinema, yao, tomorrow diga swinny domi, or saying along, tomorrow sins alo yare, saying along a kanza jetty, along tishi and nia pide, no saying along, tomorrow ye, no wills or ya emotions or ya thinkings or ya thonkus along, nia jure nia. The error eight take on the Virginia thinking so re a by Barrio Jamaru sins amales re a young Ujma Piodam. Palule is saying along a they go a ye gilo. Now Piro saying along a Piago chitte a kamale a diga bawin a bind a cupide. Then Piag and Tara Piago saying along a dreame. Nyan she the mia a swan that she the mian a chillolo bure a kama. Piadikinga Jamaru and Nyan's the thinking leve. Pare. Payago chitte a kama. Payati kinga. Jamaru ye. Kana neve chisi china makau. Saint long jum and yashimia. A swan thirty shimia. A chua payao chitte. A swan thirty nepiar. Athro ye low sum jinni apia. Big and jinni apia. Tame mezu dila. Jamaru ye nalonda. Jamaru ye nyanga lebe. Payago chitte a kama. Bawine a diga bawine a say bind a cupid. Then saying along a gemma bulure. Then nyanga, payaye a loro a dime pipolure. Paya the game nyan the lojamari a mienia pipolure. Dama be payago chitte a kama. A bi a watchenima. A chokri and it mambure. Throw a paya to gown at yarrow loba. Dametri is saying along a magamza. Paya the game to throw her a muro or soundmare. Dame a muro soundy yin at saying along a cardi jin in a bini. Cardi jin in a bureau paya saying along jumme chinina. Edilua saying along jumme paya machinimu. Paya the game chitte a kama. Jamarin nalong da gale. Paya the king she's agent a positionma. Niama. Shibo yendra. Lo ade. A jamarun nalong da go. Need I madam pubium mulu ade. Jamarun nalong da rega. Due colaria. Fau polaria. Sinsari yaria. Paya the king a luro dime pipo yendra lure. A paya the king miene a miendai. Paya the king due the lumu. Paya miene shoot down gani. Jamarum miendeme.
ဘဝကိုအဲ့ဒီရှူတောင်းကနေတွေးတက်မယ်ဆိုဖျားပြောတဲ့စကားတွေကိုလည်းကျမတို့နားလည်လာလိမ့်မယ်လူအချို့တွေကဒီကျမ်းဆောင်နားမလည်နိုင်ဘူးလို့ပြောတယ်ဟုတ်တယ်ဘာကြောင့်မလို့လဲဆိုသူတို့ဒီကျမ်းဆောင်နားမလည်တာဖျားမြင်နေရှူတောင်းကနေမမြင်လို့တခါလေးမှကျမတို့လူအချို့တွေဘာကြောင့်မလို့ဒီလိုဆုံးဖြတ်ချက်ချတာလဲဘာကြောင့်မလို့ဒီလိုအချို့တွေဒီအလုပ်ကိုလုပ်ဖို့ရွေးချယ်တာလဲကျမတို့နားမလည်ဘာလို
Hallelujah. Amen. Ero jamaro go no phaya ga tu ye sin sa boun ne ga ni pyo twa si chin ne. Ero dilo pyo lo no tin lo atwe kho thama tyaw phya me lo juma pyo chin na ma hou ba bu no psychologist tyaw lo myo la philosopher tyaw lo myo atwe kho pinya shin tyaw phya me lo pyo chin na mho bin. Phaya myin da lo phaya sin sa da lo sin sa tat pho yan twa pyo chin na phit de. Ero aran ga Kabau sama tua bane toile suye. Paya ye punbiajin, ne payani toire. Revelations ore, ne payani tua. Shaolan odu pire. And the more aranga, nyangang odu. Tuga, palaudi nyangang is a kabama she a trace and the along would name me nine. Tu ha palaudi nyangang is a ye through non uren aiden uyen to kulong with ruha. Tain thing some shaw nine. Eri aiden uyen jigo lapa on panty nine swan yi through ye a terema she. Bajamulis or through ye mine ga blesses mine pite. Gamji kanzaya do. Saying alone, Gamji Kanzaya do a tweako, Gamji Kanzaya do Nyantinane, please zondo, Nepe Madrua, Nitanjar. At the Mutruha, informations or in Nepean at the machine, revelations or in Nepean at the shin, Luri Babioles or in Nian at the machine, Notruha, Paya the Kim Babioles, revelations or a Pimpiaja Nepean through at the shin. I mean, Pio, my revelation, Nepeman, Pia at the shin's agent. Hallelujah. Tame Arane Ewaga, no, the. Just in a comma through a revelation nepeani bureau piaquedwa. Payaye punjaja ne piaquewa. Payane a setway piatwa. Tanya pinso. Payatan through ma machiro. A through a paneve toala is information eve toala. Any information a one is yaga. A true information ega. Payasiani lara mahobu. Through a pitchin a mamma hobu. Loka diani bureau thin be like the yari pite. Through John Layare chinibomalaga. Saramana y lazamuri madolaga. Through thin be. Kayari a chetty penny. A thread de a chetty go a poma, young gibido, ludari, a music to cooby to cool, lesson canjari. Throw a pitcher a manga, the pepine, piaque doare. A jamari sinza mo bonsania, papillales, or payam yene and yen die. Paya the can do it in a tree called I'm a hold of ene. Jamari a mene and yene a tree coria, loca di a thin bede a yari a poma, pillar. เนาะเออเนาะจมารุบาเมียก็เลยสรุปดีอยาริแท้ก็นี่พี่รอเยชูคริสต์รอจมารุก็ลุ่มหยอดเสียจนเนี่ยแล้วจมตุเปลี่ยนเลยพี่รอจมารุเกตเนี่ยอาคามาวิญญาณก็ไปเกตเนี่ยฮาเลลูยาเยชูละเข้าดีพี่รอชิมามาอาเมเยชูคริสต์รอจมารุเกตเนี่ยอาคามาเอาเถอะจมารุงะเยก็นี่ไปเกตเนี่ยสู้เนาะจมารุเยคันนาเนี่ยจมารุเยเสยหาเกตจริงๆคันซามาบ่ดีเมจีมาจมารุอัตตะชินเนี่ยอาคามางะเยโลไปคันซาเนี่ยเอาเม ดาวโกโกโลเตโอวาซาคันญิโตอังเกตินเนมาจมารุเมียอะตุตกว่าพะยาโกโลเตโอวาซาคันญิโตอังเกตินเนมาอะทัสโซเคปีดิอะไตเตนอดิเยชูคริสต์เนอะตุทามยอกจาดิแม่นเลยพะยาทะคินอิเลยาโรบัมมาคริสต์โตดิไทนีโรมูยาอะยะไนชีโตอะแทอะยาโรโกชาจาโลมีจีบอมาชีโตอะยาโรโกซวยลั้นโตเซมิชีจาเนอะแทอะยาโรโกดาซวยลั้นชินชีจาโลบาเปียวเลเตนอดิคริสต์โตเนอะตุทามยอกดิแม่นเลย บ่าวชายามเลยจมารุเยเส้นนำลงอ่ะบ่าวชายาร่มเลยอัตถะอะยาโกชามเออคริสต์โตเนี่ยอะตุท่าเหมี่ยวเตะคามาจมารุเยเส้นนำลงอ่ะเลยคริสต์โตเนี่ยอะตุท่าเหมี่ยวปี้รอคริสต์โตชาเรอะยาริโกชาနိုင်ลาบิอาเมนပြောပါငါคริสต์โตเกโตစဉ်းစားနိုင်တော့သူဖြစ်လာပြီ ခရစ်တော်ကဲ့သို့တွေးနိုင်တော့သူဖြစ်လာပြီခရစ်တော်မြင်တဲ့ကဲ့သို့မြင်နိုင်တော့သူဖြစ်လာပြီသင်သာဆန္ဒရှိမယ်ဆိုရင်ခရစ်တော်စဉ်းစားတယ်လို့မျိုးအရာရာကိုစဉ်းစားလာခရစ်တော်စဉ်းစားတယ်လို့မြင်တဲ့အနာဂတ်ကိုသင်စဉ်းစားလာနိုင်ပြီဖြစ်တယ်ခရစ်တော်စဉ်းစားလို့မျိုးသင်ဘေးနာလူတွေအတွက်သင်စဉ်းစားတတ်လာပြီဖြစ်တယ်ခရစ်တော်စဉ်းစားတယ်လို့မျိုးသင်ဟာတင်စီးပွားရေးကိုဘယ်လိုတိုးတက
be a drop a thong pew ya malaysia, then sins at the lobby pit. Then I send a shire so ye. Payat can think a dwee cog of young lebime. Then a dwee cog young thing, and I got young lay lame. Then but do less or a young lay lame. I mean, I don't jumari a dwee qua yan ye ye, a yago crypto ne a do jumara tweeter me so in crypto ye, mien a shoot on him, yen dame so ye. Jumaro ye, and I got a crypto ne do do a tata. Chilalame. Pioma, when you are crit on it, two chillen. Hame, tomorrow Alan crit on it, two genes or crit or sins other loosens at Diame. Hallelujah. And on tomorrow, a twee coga loca ye set in chat had a twee cone, a two web chate, so you know. Tomorrow loca lurine, two machana boma vishime. I mean, when is the adomiado luriha? The mamma di bene, the loca ye a twee cordema. Celebrate to week on his heaven. Young Gidu Pitway and Alma, saying along with a tipjins and Jimmy Shibene. The box tema, the canta chat tema, the a twee corre, but winching at them be like a twee correma. Jin Jim Muriga, then be like a twee corre tema. Luria the matare, San Chaney tema. Twee con his heaven. Every bounty go jol and beer since I'm a jout. Every bounty go jolon lo sinza de a kama lure wave hama jout. Jolon biro sinza lo yare lole matin tabu pit. And the mutumia dalo gole dalilo. Tumia a ye chin dalo shilo yare lo bioye, a laube gole, shibo sinzare. Tomorrow is sinza mu, totom yamyaga. Beani tisau pejan kayales, and a metagar tomorrow pa winching a luri. Lurie ti sao pe jin khan ya. Uma so wa so jamaru pa win jin ma shi ye lurie so ya jamaru community the ga jamaru ye upama kayin so le kayin kachin so le kachin chin so le chin bama so le bama jamaru ye lu myo re pa win jin ye ton zin mho jamaru khan ya. Da mho tin ye lan ga lurie da mho tin ye myo ne ga lurie ti la myo de myo ne de myo raw sin sa bon ma du no. Yang gong a lu sin sa ne a cha myo a lu sin sa ma tu mandalay a lu sin sa da ma tu a ri bian cha myo ne de ya ni sin sa de lu ri ma tu naingan cha ga lu ri sin sa da ma tu ba ga jama ri ye twi khon mu sin sa mu ko lwa mo le so ro pa win jin ga lu ri sin sa mu twi khon mu lwa mo de pyo jama ri yin jei mu de myama lu myo ri ye yin jei mu jama ro belo sin sa le so lwa mo de cho yin jei mu ri shi ye. Mingle is oye, a lauti pinata siamalo. Mingle is oye, usan lumia. Davale, jinjim muri, a twikomu bones and pite. And out there, luck and hare soye, they are mute the media pite soazo. That's when they ha, dita po biro de, pillo maya busore, a twikotin emma window, we pite de jamulo, then low sound ekama, dita po biro low mamma ho. Bajamulule, jinjim what then, aloe, twee on, then belo pite. Tabiro jamaru twikomura. Baby and Tisa Beijing Kale, so Jamari Chowney, Pinya Yiri and Nibiro, Jamaru Blue Tweamles at them be. When is ya Jamaru Chowney? Blue Tweamles on them be. Bow Tweamles rabbit them be. Along with D dine to D dine to D dine to it with me, Jamaru Yaman and Abinya Yimasoe. D Lowe Tweamles, we saw a luchette Nila Mune, Jamaru Hatun them Beijing Kaya. The mile with the neck, come at the mile with Jiva. Pibalo beyond the mile, a lucha bureau pier. Dago tomorrow research looks by Quinchamaruma, Meshibu, Pajamolo, Dilua, Dilo, Low Dale. And now go as you a jack up bales, where may go need tomorrow, Mapia, may by Quinley, Meshi. Oh, now Tema, deep bones and a diamond, twea me, sure, yet twin page and Jamara Kaya. Tomorrow, yet, minga a myaji manipulate loach and Kaya. Tain chochin kaya, yait twin beijin kaya. Say on the yoma, or no, set tail, tail like it, a yoda coolobe, along bones and dupilla. But winjane, lure, pinya yis in the day, a thine whiny, lumio zuri, a pound thinny, tangy chinny, meet azuri, a chamaru balo lace, a chamari a twig hogo, bone twin it, thrown it, do re, lumio. Chilla, Jamari, a twee qua, bone twin beijing kaya. Chodo, ya twee corrie, a gown at
Dame one is ya chudo dwe korea. Jamarugu payane shaolane akamarama. Aumienzo shaolane I'm buyandra. See dap yet. Jamaru ye yongji jene malabiro blockage pisse. Jamaru ye payad kene patta biro akure ayari bomalabi blockage pisse. A cookies of bozura social media. Social media jamari atwe ko amyaji pondwene. Be a lare the dimamatide ayaria. Jamari a belief system ne win la. Baduma filled dam load how. Baduma did the dinner quam man mare. Jamaro cookie solution. Alonga to say I win a pitwabi. Oh, be yoga pin hey patao no. And a holo low in gown eh. Dilo low in gown eh. Ame. Era ye sauce got the game man as a baduma mati. Ame era woo. Young Lera. Jamari bit the nab palace or Bahamas or Jamari own out her tear. The Kuma, the young lady may go mato. Dabaduzi ala is a may go into Maruma machine. May won't be untold that poil and Baduma Matin Big Hill. Johnny Malay may won't tote a young Matin Big Hill. Pure lying, any dying a little jam is red. System name it, Dwaka, Pitta, Jamari a Drake Hop up your dollars or D a diamond low yam is red Drake Hope Winoa. Jamaru no social media is the other, the gale, any in yare. Kalima Choluria, go boy at the shim who to me abalum yinlays, rebuane with water. Now to be abalum yinze chiller. Nang below lumio, people luria, mio linle. Go weep and lavizoi. Hello, Luri, sabi mo weep how. Bones and piao miro at the shim like that. And maze way. Then wow, piakia. Below at the shins each and lazura. Tibo yandra lure. Throw below at the shins each and lazura. Then will piakin below at the shins each and lay. Then we pay King up, Pari, Pimia, or Mijima, low kindly. And I read Jamar Uza, baby, Toya Mesa, Luri, Lacambo, Luri, Blue Mille, Surya, which Mara, two video, attention hour. And I read Jamaru to NAM Yar. Erkadiama, a cho Luriga, through a can you chat a, through a mienego, Jamari, a tedo la tede. Does a word time is a gap, your champion olagong, Kayi do dwapia, a dwajan apian olagong, sapo jampia text message, yai chan apian olagong, Jamaru tail polar. I mean, any a yari with Jamaru ga, Masin chin mane, die yai, luck and like me, so yin. Jamaru dra yango and yam yar. The Jamaru payat can't them pure, saying along at the bin sema. The boa barley, a mighty of winla daddy. The boa bale, Jamaru a tema, two ye, a lurone, menide, a twee corrie, Jamaru, twee ne tete. Ame, a te a yane, masine, out a yane, sine a yari, Jamaru, swelan ne me tete. This is dangerous, daddy a thin to an am yare. Then tene a yare of man am ho. Then lakan hare kanzaja dang of man am ho. Payad can them below lakan's agently, below twee's agently, below nyen's agently, then you yaume. Hallelujah. Amen. Amen. Jamaru saying along at the pins and boy and lore. Jamaru, a kelo coco, pies on a bill or tennis, so you know, pedoma jamaruga, mabinsen. Mabinsen, eh, jam jamaruha, total lama, ho. Pom the damp young legend, do yala, mo crit or need to at Nijima at the shenet repilanima, ho. Adamakorin doors up Tamas, how can you talk in a sashima de lubure? Bedumia coco co malay pias in it. Tenore agendu the ilocan, I pinya shi di who coco go tea. Toldu di pinya shi a pito yaulo donga, loom my pibazi. Baduma coco malay piane. Badugama coco la biro malay pias in it. A bedumia coco malay pias in it. The calibatumia lay pia shidro coco go chuale lay pia. Nga along ti doabi lutin. Nga can you tara gabe a man? Nga ti tare yagabe a man. Elemu boama tomorrow shilly. Jamara, pubian, thick cut. Jamara, tota poyandra, thick cut wabi. Piomao, nga can you tarare? Nga mieni rare? Maga manine. Credo below mielis on a, then you ya ome. Hallelujah. Amen. Then a better bureau of a pipe. Then you see one a better bureau of a pipe. Then your relationship. Then chitu dolagam, then ain't town pet dolagam, then below miamle, below two yamble, below two yamble, sura. Payad can think of below two agent and means agent less where yan a two yam up here. Hallelujah. Amen. And the more crit dog at tomorrow go mankins or two agent. Crit dog at tomorrow go lay. Two coat tapuendra. Tege. A be a dupit. Yeshua me do lare kama. Luru te ya hore kama.
ဘာတွေးရမယ်ဆိုပြီးတော့ယေရှုကမသင်ပေးဘူးဒါပေမဲ့ဘလို့တွေးရမယ်ဆိုတော့ယေရှုကသင်ပေးတယ်။ဒါကြောင့်ယေရှုတရားဟောတဲ့အခါမှာအမြဲတမ်းသူကပုံဥပမာတွေကိုထည့်ပြီးတော့အသုံးပြုတယ်။ပုံဥပမာတွေနဲ့တရားဟောတယ်။ဘာကြောင့်မို့လို့လဲ။ပုံဥပမာနဲ့ဘာလို့ဟောတာ။ဒဲဘာလို့မဟောတာလဲ။ဒါကိုမလုပ်ရဘူး။ဒါကိုလုပ်ရမယ်ဆိုပြီးတော့ယေရှုကမပြောဘဲနဲ့အမြဲတမ်းမှာဒါကိုလုပ်ရင်ဘလို့အကျိုးရမယ်။ဒါကိုဘာကြောင့်မလို့လုံတဲ့နေဆိုတဲ့အရာကိုမြေကြီးမှာရှိတဲ့သေးငယ်တဲ့အရာလေးတွေနဲ့ဥပမာပေးတယ်။ဥပမာဖခင်ရဲ့နိုင်ငံတော်ဆိုတာဗါလေမုံညင်းစေးနဲ့တူတယ်လို့ပြောတယ်။ချက်ချင်းကျမတို့နားမလဲတော့ဒါပေမဲ့ကျမတို့ကိုစဉ်းစားခိုင်းတယ်ယေရှုက။ကျမတို့ကိုစင်ချင်ခိုင်းတယ်။မေကွန်းပြန်ထုတ်ခိုင်းတယ်။ What it is Lord ကိုတော့အဲ့ဒါဘာကိုပြောချင်တာလဲ။ပြန်ပြီးတော့မေးရတဲ့အချင်းတွေသွားခိုင်းကျမတို့ကိုစဉ်းစားခိုင်းတယ်ယေရှုကအမေတင်းကိုအုံနောက်ပေးထားအလကားပေးထားတာမဟုတ်သူ့ရဲ့အုံနောက်နဲ့ချိတ်ဆက်ပြီးတော့စဉ်းစားတက်ဖို့ရန်အတွက်ဖြစ်တယ်ဟာလေလုယာအမေအဲ့တော့ကျမတို့ကိုယေရှုကကျမတို့ရဲ့ဒီ mind နဲ့မှာကျမတို့ရဲ့ spiritual mind နဲ့မှာတင်းမှာ natural mind ရှိတယ်လို့ spiritual mind လည်းရှိရဲ့မိတ်ဆွေသိလားတင်းမှာ natural eyes ရှိတယ်လို့ spiritual eyes လည်းရှိရဲ့သင်မြင်ရတဲ့ဒီမျက်စိရှိတယ်လို့ဝိညာဉ်ရမှာသင်မှာမျက်စိရှိရယ်ဒီလိုပဲသင်မှာမြင်ရတဲ့အုံနောက်ကြီးရှိတယ်လို့သင်မှာမမြင်ရတဲ့ဝိညာဉ်ရအုံနောက်ရှိရယ်ဟာလေလုယာဟာလေလုယာအဲ့တော့ယေရှုကကျမတို့ကိုစဉ်းစားစေခြင်းနဲ့အဲ့ဒီ spiritual mind နဲ့စဉ်းစားခိုင်းတယ်မေကွန်းထုတ်ခိုင်းတယ်အဲ့ဒါမို့သူ့ရဲ့တရားဟောချက်တည်းကဒဲမရှိဘူးတပည့်တွေကအများရန်ပြန်လာမေးရတယ်ကိုရောဘာကိုဆိုလိုချင်တာလဲလူတွေကို तू ကအမြဲတမ်းမှစဉ်းစားတတ်အောင်သင်ပေးဘလို့စဉ်းစားရမလဲဆိုတော့ယေရှုကသင်ပေးတယ်ဘာစဉ်းစားရမလဲဆိုတော့ဒါရိုက်မစဉ်းစားခိုင်းတော့ကျမတို့ဒီခေတ်ကြီးမှာတော့လူတွေကအလွယ်ဆုံးဘာစဉ်းစားရမလဲဆိုတော့ပြောတာကိုပဲနားထောင်ချင်တယ်ဒါလို့ step 1 2 3 4 5အဲ့ဒီအချက်ကိုပဲကျမတို့လိုချင်တယ်ကိုယ့်အကူစဉ်းစားလို့ပြောရင်မကြိုက်အကူအကူစဉ်းစားမဲ့တရားဟောချက်တွေဆိုနားမထောင်ချင်ဒီခေတ်မှာဒါဆိုယေရှုတရားဟောဖို့ဘယ်နှယောက်သွားမလဲမသိ။ကိုယ့်အကူအကုန်လုံးစဉ်းစား။ယေရှုပေးတဲ့ဥပမာတွေဥပမာဆိုပါဆိုဘာလဲဒီတဆေးမုံနဲ့ဆိုင်တဲ့ဥပမာ။လူတွေနားမလည်နိုင်ဘာပြောချင်တာဖခင်တကယ်နိုင်ငံတော်ကတဆေးမုံနဲ့တူတယ်။တဆေးဆိုတာတစ်သေးလေးဖခင်ရဲ့နိုင်ငံတော်နဲ့တဆေးနဲ့လူရဲ့တဘာဝဉာဏ်နဲ့စဉ်းစားလို့မရနိုင်။ဒါပေမဲ့အဲ့အချိန်မှာစာငတ်တဲ့လူကယေရှုပြောလာတဲ့အရာတွေကိုတကယ် serious သဘောထားတွေဆိုရင်အလေးနဲ့သဘောထားတွေဆိုသူဟာအိမ်ပြန်ပြီးတော့သူစဉ်းစားလိမ့်မယ်။သူအိမ်ပြန်ပြီးတော့တဆေးမုံသူသွားကြည့်လိမ့်မယ်။သူမုတ်လုပ်တဲ့အခါမှာတဆေးကိုသူထည့်ကြည့်ပြီးတော့သူစဉ်းစားကြည့်လိမ့်မယ်။သူ spiritual ears spiritual mind ကိုသူဖွင့်ပြီးတော့ဝိညာဉ်တော်ကိုမေးလိမ့်မယ်။ကိုရောဘာကိုဆိုလိုချင်တာလဲဒီအရာ။ hallelujah ။ယေရှုကကျမတို့ကိုစဉ်းစားစေခြင်းနဲ့ကျမတို့ရဲ့စဉ်းစားမှုကအဲ့မှာဝိညာဉ်တော်နဲ့ connect ဖြစ်တဲ့အခါမှာဘာဖြစ်လာမလဲဆိုတော့ဟာဒါကိုဆိုလိုချင်တာလားအဲ့ဒီအချိန်မျိုးကျမတို့ကိုပိုင်ဆိုင်စေချင်တယ်ယေရှုကအာမင်တဘောဘာလဲဆိုယေရှုကကျမတို့ကိုအမြဲတမ်းစဉ်းစားစေချင်တယ်သူ့ရဲ့ဝိညာဉ်တော်နဲ့ချိတ်ဆက်ပြီးတော့စဉ်းစားစေချင်တယ်အဲ့လိုမျိုးအချိန်ကိုကျမတို့ကိုပိုင်ဆိုင်စေချင်တယ်လူတယောက်ကသင်ဒါလို့ပါပြောလို့သင်လှုပ်လိုက်တာပဲမဟုတ်လူတယောက်ကသင်ဒါပြောပါပြောလို့သင်ပြောတာပဲမဟုတ်စီးပွားရေးလုပ်တဲ့အခါသူများလှုပ်လို့ copy လိုက်လုပ်ပြီးလှုပ်တာလောက်ပဲမဟုတ်လူတိုင်းလုံနေလို့ငါလည်းမလုံရင်မရဘူးသူ့လိုမျိုးငါလုံကြည့်မယ်ဆိုတာတော့ပဲမဟုတ်ဒါကြောင့်မလို့ business တွေထဲမှာဘာဖြစ်လာလဲ creativity တွေကနည်းပါလာသူများလုပ်တဲ့ product ကို copy လုပ်ပြီးပြန်ကူးတာပဲရှိရဲ့တည်ထက်ပိုကောင်းအောင်ဘယ်လိုလုပ်ရမလဲပိုပြီးတော့မတူတဲ့ model တစ်ခုနဲ့ဘယ်လိုမျိုးပြန်ပြီးတော့တီထွင်ရမလဲဆိုတာနည်းပါလာ creative တွေထဲမှာအများကြီးအဲ့လိုမျိုး creativities ဖြစ်တဲ့လူတွေအများကြီးတိုးပွားလာဖို့လိုအပ်တယ် hallelujah အဲ့ဒီအတွက်မေးခွန်းထုတ်နေတဲ့လူတွေလိုတယ်အဲ့ဒါဖခင်ရဲ့ဝိညာဉ်တော်နဲ့ချိတ်ဆက်ပြီးတော့မေကွန်းထုတ်တဲ့လူတွေလိုအပ်နေတယ်မဟုတ်ရင်တော့ကျမတို့ကမမေးဘဲနဲ့ဒီတိုင်းပဲဘွားကြီးကိုဆက်သွားတော့မှာဖြစ်တယ်ဒါဆိုဖခင်ကသင်ဘာမှမစဉ်းစားဘဲနဲ့နေဖို့ဖခင်အလိုမရှိဘူးပြောပါဦးငါဘာမှမစဉ်းစားဘဲနေဖို့ဖခင်အလိုမရှိစဉ်းစားစေချင်တယ်အာမင်ဒါကြောင့်မလို့သူရဲ့နှုတ်ကပတ်တော်တော်မှာနက်နဲတယ်ဟာလေလုယာမစဉ်းစားဘဲနဲ့ဘာလို့မရဘူးအကျွတ်ပြောရဖျားသခင်ရဲ့လွဲအောင်ရေးထားလိုက်ပြီးရောဖျားသခင်ဘာလို့ဝတ်ထားတာဝတ်ထားတဲ့ဘန်နာလို့ခေါ်တယ်နှုတ်ကပတ်တော်ဘာကြောင့်မလို့ဝတ်ထားတာစဉ်းစားစေခြင်းလို့ဖြစ်တယ်ဝိညာဉ်တော်နဲ့အချိန်ယူပြီးတော့ကျမတို့ရဲ့ spiritual mind က
when you know connect လုပ်ပြီး chase up ပြီးစဉ်းစားတဲ့အခါမှာနည်းနည်းတဲ့ຢာတွေတင်းနေကျွန်မတိခွင့်ရလာမယ်အဲ့ဒါကိုစင်ချင်တယ်လို့ခေါ်တယ်အဲ့ဒါကိုကြင်ညက်တဲ့အစာကိုစားတယ်လို့ခေါ်တယ် no ကိုပဲတောက်တာမဟုတ်တော့ကျန်းစာရေးမှာဖခင်အသုံးပြုတဲ့ပုံကိုယ်တွေကိုကျွန်တော်တို့ကြည့်တဲ့အခါမှာသူတို့ဟာစဉ်းစားတဲ့ပုံကိုယ်တွေဖြစ်တယ်အဲ့လိုပြောလို့ philosopher တွေလို့ကျွန်မမဆိုလို့ဒါပေမဲ့သူတို့ဟာသူတို့ရဲ့ဉာဏ်ကိုဖခင်သခင်ဖွင့်ပြဖို့ရန်အတွက်အခွင့်ပေးတယ်သူတို့ရဲ့ဉာဏ်ကိုပိတ်ထားတဲ့သူတွေမဟုတ်သင်ရဲ့ဉာဏ်ကို shut down မလုပ်ထားပါနဲ့ဖွင့်ထားပါဖခင်သခင်ထည့်ပေးလို့ရတဲ့ဉာဏ်ဖြစ်ပါစေဖခင်ကတင် idea ပေးလို့ရတဲ့ဉာဏ်ဖြစ်ပါစေအများအားမှာဖခင်ကိုမေးခွန်းထုတ်ပြီးကိုရောကျွန်တော်စီးပွားကြည့်တဲ့ပူကောင်းဘယ်လိုလုပ်ရမလဲကိုရောကျွန်တော်ကြည့်တဲ့ပူကောင်းအောင်ဘာတွေ creative လုပ်ရမလဲဖွင့်ထားတဲ့ဉာဏ်ဖြစ်ပါစေဖခင်အရန်အသုံးပြုတဲ့ပုံကိုယ်ကြီးစံစာရေးမှာရှိရဲ့ဒန်ယေလဒန်ယေလရဲ့တက်တော်ကျွန်တော်တို့ကြည့်ရတဲ့ခါမှာဒန်ယေလအနာဂတိချက်ခန်းကြီးတဲ့အငယ်ဆက်ခွန်မှာသူ့ကိုဘလို့တုံးလုံးလဲဆိုဖျားသခင်ဒီထိုလူလင်၄ယောက်တို့အားသူထိုလူလင်၄ယောက်ဆိုဒန်ယေလရှာဒရက်မေရှက်အဘေဒနီကိုပြောတာဖြစ်တယ်ထိုလူလင်၄ယောက်တို့ကအထူးထူးသောသိပ္ပံအတတ်ပညာတို့ကိုသိစေခြင်းကဖျားသခင်သိပ္ပံပညာလေးတင်ပေးနိုင်တယ်ဟာလေလုယအထူးထူးသောသိပ္ပံပညာအတတ်တို့ကိုသိစေခြင်းကထိုးထွင်း၍နားလည်နိုင်သောဉာဏ်သတ္တိကိုပေးသနာတော်မူ၏ဒန်ယေလသည်လည်းဗျာဒိတ်ယူပါယုံနှင့်အိမ်မက်ကိုနားလည်နိုင်သောဉာဏ်ပညာနှင့်ပြည့်စုံ၏တရားကသူများတွေလိုကြောင်းမှာတွတ်တက်ပြီးတော့သိလာတာပဲမဟုတ်ဟုတ်တယ်ဒန်ယေလရောသူတငယ်ချင်းတွေရောအခြားဘာဘူးလုံကပညာရှိတွေရောကြောင်းအတူတူတက်ရပါတယ်ဘာဘူးလုံ University မှာတက်ရတယ်ရန်ကုန် University လိုမျိုးဘာဗုလုံ University ဆိုရှိရဲ့သူတို့မှလည်းတက်တက်ရတယ်တပမဲ့အတူတူ graduate ဖြစ်ပေမဲ့သူတို့တွေကသူများနဲ့မတူသူတို့ရဲ့ဉာဏ်ပိုသားတယ်ဘာကြောင့်မို့လို့လဲဖယားသခင်စီကနေလာတဲ့ဉာဏ်ဖြစ်နေလို့ဘာလို့ဖယားသခင်အဲ့ဉာဏ်သူတို့ပေးလို့ရတာလဲသူတို့ဖယားသခင်ကိုမေးလို့ဖယားသခင်ပေးပါလို့တောင်းဆိုလို့ကျမ်းစာထဲမှာလည်းပြောရဉာဏ်ပညာတောင်းရင်ဘုရားသခင်ကပေးမယ်လို့ဂတိပေးထားပြီးသားဟာလေလုယာတောင်းတရမယ်ကျမတို့ကဘုရားသခင်ကျွန်တော်ကိုစကားပြောပါကျွန်တော်ရဲ့စီးပွားနဲ့ပတ်သက်ပြီးကိုရောဘယ်လိုလုပ်ရမလဲစကားပြောပါအကိုရောကျွန်တော်ရဲ့အသင်းတော်ဘယ်လိုဦးဆောင်ရမလဲစကားပြောပါဖွင့်လှစ်ထားပါသင်ရဲ့ဉာဏ်ကိုသင် spiritual mind ကိုဖွင့်လှစ်ထားဖို့ရန်အတွက်လိုတယ်ဒါမှဘုရားသခင်စီကနေလာတဲ့ပညာကို download လုပ်လို့ရမယ်အာမင်ဒီဒီလူလေးယောက်ကသူများထက်ညံ့တာတယ်ဘုသူစီကနေညံ့လာတာလေဖယားသခင်စီကနေဒါကြောင့်မလို့ University ရဲ့ပညာတွေကိုသင်မှာမသင်မှာနဲ့လို့ကျွန်မမပြောပါဘူးအဲ့ဒီထဲမှာကောင်းတာတွေလည်းပါတယ်လို့မကောင်းတာတွေလည်းအများကြီးပါတယ်ကျွန်မပြောသလိုပဲခေတ်30 30 lesson ကမ်းလာကြတဲ့အထဲမှာကောင်းတဲ့လူတွေရဲ့သင်ကြားပေးတဲ့အတွေးခေါ်တွေပါလာသလိုအချို့ philosophy တွေအချို့ခံယူချက်တွေကနော်နှုတ်ကပတ်တော်နဲ့စန့်ကျင်တဲ့အရာတွေလည်းပါတယ်အဲ့တင်ကရွေးနှုတ်တက်ဖို့ရန်အတွက်လို့ရတယ်။ကောင်းတဲ့အရာကိုယူတက်ပြီးမကောင်းတာကိုလည်းဖယ်တက်ဖို့ရန်အတွက်လည်းလို့ရတယ်။ဒါပေမဲ့အဲ့ဒီအစ်စ်မှာပဲကျေနပ်မနေပါနဲ့။ဒီ University တွေကျောင်းတွေပြီးုံနဲ့မလုံလောက်ဘူးဖြစ်တယ်။ဖယားသခင်စီကဉာဏ်ပညာလို့ရတယ်။ဒန်ယေလလိုမျိုးဒန်ယေလကငွေ20ရောက်တဲ့အခါဘာပြောလဲဆိုရှင်ဘုရင်မေးတော်မူသည်မြတ်သောအတတ်ပညာကိုထိုလူလင်တို့သည်နိုင်ငံတော်၌ရှိသည်မြတ်သောမာကုပညာရှိဘေးနှင့်အတတ်များထက်တာ၍စေစတက်ကြသည်ကိုတွေ့မြင်တော်မူ၏သူများထက်စေစတာတယ်ဒီခေတ်မှာဘုရားကအဲ့လိုပုံကိုယ်တွေပြန်လဲပေါ်ထွက်စေခြင်းတယ်သူများထက်ညံစေစတာတဲ့ပုံကိုယ်တွေဘယ်နှယောက်ဖြစ်ခြင်းလဲဟာလေလုယာအာမင်ကျွန်တော်ကျမသူများထက်ညံစေစတာတဲ့သူဖြစ်ခြင်းတယ်ဒါပေမဲ့အဲ့ဒါသူများနဲ့တူတူကြောင်းစင်းယုံနဲ့ဖြစ်လာမှာမဟုတ်သူလည်းဒီကြောင်းစင်းသင်လည်းဒီကြောင်းစင်းပဲဒါပေမဲ့သင်သူများထက်စေစတာဘာကြောင့်မို့လို့လဲသင်ကဘုရားသခင်ရဲ့ဖွင့်ပြခြင်းဖယားခင်ထံကနေလာတော့ညံသင်ရဲ့အထဲထဲမှာရှိတော့ကြောင်းဟာလေလုယာဖယားခင်ဒီထုံညံပညာနဲ့သင်ကိုလွှမ်းခြုံပေးခြင်းတယ်ဖယားခင်ဒီထုံညံပညာကိုသင်ကိုပေးခြင်းတယ်ဒန်ယေလငါကဒီကြံခန်းကြီးကိုအငယ်20 23မှာလေဖယားခင်သူ့ဒန်ယေလကိုညံပညာပေးတဲ့အကြောင်းထပ်ပြီးတော့ဖော်ပြထားတယ်ကျမတို့အတူတူကဖတ်ရအောင်20 23ခန်းကြီးကိုထို့သောဆူတောင်းပတ္ထနာပြု၍ကိုအပြစ်ကို၎င်းအမျိုးသားချင်းဣသရေလလူတို့၏အပြစ်ကို၎င်းဖော်ပြတောင်းပန်၍ငါကိုးဝယ်သောဖယားသခင်၏တန်ရှင်သောတောင်းတော်အဖို့ငါပြုသောပတ္ထနာစကားကိုငါ၏ဖယားသခင်ထာဝရဘုရားရှေ့တော်၌စက္ကလျက်နေ၏ဆူတောင်း
No, a mumapimi, musso zinwe. Ye can biare you by your night, ten shadow do. Gabi ladi, limianzo a pian, you la de pian. Nya oya, puzo chain night, nga shia do yaw ye. No, say you, a chin danyla, nga di ten night, nyan dinya doboa zimi a down twalabi. Hallelujah. Paya the king a gong into my badra twalara, really. And I got an ancient of Mingla Babo Wemahobu, Nyam Dinya Dobazi Budong at Twalade. Piat get gong into mania, activate them boma, Nyam Dinya Dobabu and Rajami Peter. Hallelujah, Dineyaha, Nyam Dinya Doba make Galapiadobi. Creani, Tumyalama, Nyamashi, Wulu, a Bjork and Boriani, Piat King a Creani ha, Tumyat and Nyan says that Tari is great, Boachini, Bobijan, Galayo, Dobby Peter. Nga say Rama Anglo, Nga Hojama Bilo, Dijama Bilo, Zure, a Jam Piaget, Bazia, Malu Robin, Piat Pere, Nyam Dinyane, Aumyamet, Chingala Yalabi Peter. Hallelujah, the Mary Chingalama, Tanila, Baloni, Redule, Suit down, Redu, and the most suit down, Ned Lu. Lure, Payan can general go nyantina towa ziba so be suit down a boy and low at it. Payan came cogo nyan pela boy and dwell a sang and a bolure. Then you chinse shinny and alone that piamble. Block malo tabane, copy niamabe the boy jamine, own journey pila boy and you buy yum shiba. Payan can go and pela the creativity in it, talone a murigo, pupo yandra, bimbiare sana shiba. Amen. It was subjured. Then he suit down the Budoka, a main or she the period. Piat can suit down a carrier, the carrier than be a main beat. Then a jab yoging on a yaw lobby. Piat can is the car, a mere thing with Pinya Shizzy. Then the alunch at the Dupi told Jan Piare do Checo. Send Chen Nale Yado a Quinchy, Dimale not a key point a cool, Jamaru Driare, and a balazo, Piare dogu, Messengene Dugaro, Nale Yamam ho. Sentin ne a kama, nale yado quinchi. Then ha sentin genet say down, machibu so ye. Nale yare quinya was a widowabi. A jury, a see why never be sentin genet say machi. Copy blue gui and gum labels in that. Nene po bido sinzabu machi, po gum and blue low amle. Po bido two jam palo yamle. Sentin genet say sham. Moving it tomorrow, mind you, Tatanyavit and Yasham to Akaiman. Galaja tomorrow drinko, you buy your machi, you a gem machi, shout to Ania. Singapore yaw like, America yaw like. TV gain a yaw to a like. Shopping more yaw to a like. Holuzi yaw to a like, Diluzi yaw like. A jo machi, a ye maya, a pamaya. Jamore, mine a shout to Ania. A little maho penny. Susie be your ye a gem machi, cinchema. Then we'll be able to get nine and a quint be la lame. Hallelujah. I mean, tomorrow my discipline people are sick and she will lure. Sentin nezure, a loca lunai lo nine, a lo maho. Sentin nezure, a loca, ying the polore. I am suicide polore. The Kalima chopper, ah, I send you a little gowny guy labi qua, so she. How de? Gaze am she will. I met the editor at chain be am. A piarity, payard can see any. A piare at tea, hallelujah. My sin, Jimmy. Piag had then not to get serious, Pidazo. Then when Yamdina Bema Bema. I mean, you're wrong, now Pia Bela Roman Yamdina, hallelujah. I mean, the Vega Yabu Sanashila Yago go Piad King up. Drew a wabu yandra. But some be gong yan is shredded you to Toma Chabi. Luria Rabin Yolena. Now with me along with Dinilla Bemanezo. Akamiya, say ye biro, may man a kalidu, the gongam juina. Yago kalia lem yare, da ibe sanaya. The mile badide, may male lia, neram hobu. Dore, tu tayare,
ိတ်တွေထိန်းရတယ်ဒါပေမဲ့လခမရအဲ့ခါမှာယာကုပ်ကဖယားသခင်ရှေ့မှာဝင်တယ်ဖယားသခင်သူ့ဉာဏ်ပညာပေးဖို့ရန်အတွက်တောင်းဆိုတယ်လာဘန်စီကနေရိုးရိုးနီးလန်းနေတော့မရဘူးအထူးဉာဏ်ပညာရှိမှပဲရတော့မှာဖြစ်တယ်ဟာလေလုယာတဲ့ကိုဖျားခင်တခါလေးမှာကျင်းနေကြတဲ့အခြေအနေကိုပို့တာအခြားကြောင့်မဟုတ်ဖျားသခင်စီကနေအော်ဟစ်ပြီးတော့ဉာဏ်ပညာတောင်းတက်ဖို့ရန်အတွက်ဖြစ်တယ်အထူးဉာဏ်ပညာနဲ့သူလာဘန်စီကနေပြန်ရဖို့ရန်အတွက်သူစူးစမ်းတော့တယ်အချို့သောသူတွေပြန်ရဖို့ရန်အတွက်လုပ်နေတဲ့သူတွေရှိတယ်ပြန်ပြီးသင်ရငွေကြေးတွေ restoration ပြန်ရဖို့ရန်အတွက်စူးစမ်းနေတဲ့လူတွေရှိတယ်ဖျားသခင်စီမှာဉာဏ်ပညာတောင်းမှာဖျားနဲ့အတူတူဆင့်ချင်မှာနှုတ်ကပတ်တော်ကိုဆင့်ချင်မှာဖျားသခင်ဒီစီဘောဘလို့ပုံစံနဲ့လှုပ်စေခြင်းလဲဆင့်ချင်မှာဖယားကင်အိမ်မက်တဲ့အပြည့်တင်စကားပြောလာဖို့ဆူတောင်းပါဖယားကင်တင့်ကိုဉာဏ်ပညာတွေဟာအဲ့လိုလားဆိုတဲ့အခြေအနေတိရောက်အောင်ဘာလုပ်ရမလဲဆိုတာတင်သိဖို့ရန်အတွက်ဝိညာဉ်တော်တင့်ကိုစကားပြောလာတဲ့အထိဖယားကင်နဲ့အချင်းယူပါဆင့်ချင်ပါအရာကောလို့လုပ်တယ်လုပ်တဲ့ကဘာပြစ်လာလဲဆိုတော့သူ့ရဲ့အထင်းမှာဖယားကသူ့ကိုယူပါယုံတစ်ခုပေးလာတယ်အဲ့ဒါကတော့သိုးတွေအပြောက်အပြောက်စိတ်တွေအပြောက်အပြောက်ဖြစ်အောင်ဘလို့မွေးမလဲဆိုတော့အရာနဲ့ပတ်သက်ပြီးသူ့ကိုညံပေးလာတယ်ဖေရ။ယာကုပ်အမဟာငါတကားမှဒီလိုမစဉ်းစားဘူးဒီ technology ကိုငါတို့ခင်မှာမပေါ်သေးပထမဦးဆုံးယာကုပ်ဟာ bio engineer တယောက်ဖြစ်လာ။ဘလို့မျိုးဆက်မလဲဘလို့မျိုးဖော်နော်မျိုးဆက်အသက်ကိုထုတ်ဖော်မလဲဒီတရိတ်ဆန်တွေထဲရလေပညာရှင်ကြီးဖြစ်သွားတယ်ပညာကိုဖျက်ပေးလိုက်တယ်အမသူကရေထဲမှာသွားပြီးတော့တဆေးအချို့တွေကိုရေထဲမှာချတယ်အဲ့ဒီခါမှာရေတွေကအပြောက်ပြောက်တွေဖြစ်သွားတယ်အဲ့ဒါကိုသူ့နော်ရေလာတောက်တဲ့တိုးတွေစိတ်တွေကိုလာကြည့်ခိုင်းတယ်အဲ့ဒါကျင်းကျင်းနဲ့ဘာဖြစ်လာလဲဆိုတိုးတွေစိတ်တွေကဒီသူမြင်ရတဲ့အရာကသူရဲ့ mind ထဲမှာဆွဲသွားတယ် mind ကကျန်တဲ့ body ရဲ့ parts တွေကို effect ဖြစ်တယ်ထိရောက်မှုရှိတယ်အဲ့ဒီခါမှာမွေးလာတဲ့ကလေးတွေကသူတို့ကအဖြူကောင်လေးတွေသူတို့ကအညိုကောင်လေးတွေဒါပေမဲ့မွေးလာတဲ့အကောင်လေးတွေအကွက်အကွက်ကလေးတွေပါတဲ့ three sun တွေဖြစ်လာ hallelujah ယာကုပ်ကိုဖခင်ဘယ်သူမှမရတဲ့ဉာဏ်ပညာပေးတယ်ဖခင်ကောင်းခင်မှာလေဖခင်ပေးခြင်းနဲ့စာလိတ်တွေအများကြီးရှိတယ်အဲ့ဒီစာလိတ်တွေကဉာဏ်ပညာလေးဖြစ်တယ်ကျမတို့စီဘွားကြီးမှာလိုနေတဲ့တော့လေးတွေဖြစ်တယ်။တင်းစီဘွားအောင်မြန်ဘလို့လောက်ရမလဲ။တော့လေးတွေ။တင်းအတင်းတော့အောင်မြန်ဘလို့လောက်ရမလဲ။တော့လေးတွေ။ကောင်းခင်မှာဖရာခင်ကထားထားတယ်။စာလိတ်တွေရှိ။တင်းကိုဖွင့်ပြပေးလို့ရပါစေ။အဲ့ဒီအတွက်တင်းဟာ available ဖြစ်တယ်လို့ကိုရောကျွန်တော်သိချင်တယ်။စာငတ်နေတဲ့သူလား။အချိန်ယူပြီးဆင်ခြင်နေတဲ့သူလား။ဖယားကဉာဏ်ပညာပေးနိုင်တဲ့ဖယားဆိုယုံကြည်တဲ့သူလားဒါမှမဟုတ်တာမန်လက်တွေ့လက်ရှိဘဝမှာပဲအခြေကျပြီးတော့ကျေနပ်နေတဲ့လူလားအချို့လူတွေကလခစားဘဝမှာရမ်းကျေနပ်နေကိုယ်ပိုင်စီးပွားလုပ်ဖို့အတွက်ဆန္ဒကိုမရှိဆင်းလဲမစင်စားအိမ်မက်လဲမမက်ယူပါယုံလဲမရှိဖယားကတော့ပေးကြတယ်ယေရှုကဒါကြောင့်မလို့ရှင်လုကာခရစ်ဝင်ခန်းကြီးကိုငွေ58မှာဒီလိုပြောတယ်ရှင်လုကာခရစ်ဝင်ခန်းကြီးကိုအငယ်58ယေရှုကလည်းမြေခွေးသည်တွင်းရှိမိုးကောင်းငယ်၌ကျင်လေသောငှက်သည်နားနေရအယက်ရှိလူသားမူကားခေါင်းချရမျှမရှိဟုမိန့်တော်မူ၏ယေရှုဒီကျမ်းစာပြောတဲ့အခါယေရှုကအိမ်မရှိဘူးလို့ပြောချင်တာမဟုတ်လူအချို့တွေကပြောယေရှုကမြေကြီးမှာနေတော့အရင်ဆင်းရဲတယ်တဲ့ယေရှုကသူနာခေါင်းချစရာအိမ်တော့မရှိဘူးလို့ပြောတယ်မဟုတ်ဘူးနော်ယေရှုကဒါကိုပြောတဲ့အခါမှာသူ့မှာနေစရာအိမ်မရှိဘူးလို့ပြောချင်တာမဟုတ်ဘူးယေရှုပြောခြင်းနဲ့အရာပါလဲဆိုလူတွေရဲ့ဘဝတွေကို तू ပေးခြင်းတာတွေအများကြီးရှိရယ်ဆွေးနွေးခြင်းတာတွေအများကြီးရှိရယ်ဒါပေမဲ့လူတွေရဲ့သူ့ရဲ့ဉာဏ်ပညာကိုလက်မခံနိုင်အဲဒါယေရှုကပြောရယ်လေငါကူပြောရစကားတွေမင်းတို့မခံနိုင်ကြဘူးတဲ့ဖခင်တကယ်ကျွန်တော်တို့ရဲ့ဉာဏ်တဲ့အစပေါင်းများစွာဉာဏ်ပညာရှိတော်သူဖြစ်တယ်ဟာလေလုယာဒီကေတက်ကနိုလော်ဂျီဆိုယေရှုကတနာတယ်ကဘာဆုံးမှာဘယ်လိုတက်ကနိုလော်ဂျီစေပေါ်မယ်ဆိုတော့အကုန်ဘုရားခင်သိပြီးသားဘာလို့လဲသူက prophetic ဉာဏ်နဲ့ပြည့်စုံတော်သူဖြစ်တယ်အဲ့ဒါတွေအခုကနေ့နေသင်ကြိုပေးလို့ရတယ်အာမင်အဲ့တက်ကနိုလော်ဂျီစေကိုပိုင်ဆိုင်နေသူကသင်ပြည့်လို့ရတယ်သင် company ပြည့်လို့ရတယ်သင် ခင်မှာပြည့်လို့ရတယ်ဒါပေမဲ့ကျမတို့ကအဲ့လောက်ထိစဉ်းစားဖို့ဆန္ဒမရှိနည်းနည်းလောက်ခန့်ရင်လက်လျှော့လိုက်ပြီပုံစံတွေနည်းနည်းလောက်ထွက်ဖို့ရန်အတွက်အဖြေခန့်ရင်လက်လျှော့လိုက်ပြီပြောပါငါလက်မလျှော့ဘူးအာမင်ယေရှုနဲ့အတူတူဆင်ခြင်းမယ်
ယေရှုနဲ့အတူတူစဉ်းစားမယ်ယေရှုမြင်တယ်လို့ငါမြင်မယ်ယေရှုတွေးတယ်လို့ငါတွေးမယ်ဟာလေလုယာအယေရှုပြောတာသူနေစရာမရှိဘူးလို့ပြောတာမဟုတ်သူ့ရဲ့အမြင်သူ့ရဲ့နှလုံးသားသူ့ရဲ့နီးလန်သူ့ရဲ့လက်နက်တွေကိုထည့်ပေးလို့ရတဲ့သူမရှိဘူးလို့ယေရှုကပြောတာဝမ်းနေစရာကောင်းတယ်မိတ်ဆွေကျမတို့ခေတ်ကာလမှာယေရှုအဲ့လိုပြောရတဲ့သူတွေမဖြစ်ပါစေနဲ့ဒါပေမဲ့ယေရှုကအဲ့ဒီမှာဝမ်းမြောက်စရာစကားလေးတစ်ခုပြောတယ်အဲ့ဒါဘာလဲဆိုတော့ငါသွားတဲ့အခါမှာတန်ရှင်သောဝိညာဉ်တော်ကလာပြီးတော့ငါပြောခဲ့တဲ့စကားတွေသင်တို့နားလေပို့ရင်တော့သူဖွင့်ပြလိမ့်မယ်အတန်ရှင်သောဝိညာဉ်တော်ကတော့ကျမတို့ရဲ့ဘဝရဲ့ပုံစံတွေကျမတို့ဘဝမှာလိုအပ်နေတဲ့မေခွန်းတွေရဲ့အဖြေတွေကျမတို့လိုအပ်နေတဲ့စီးပွားရေးရဲ့မေခွန်းတွေရဲ့အဖြေအခက်အခဲပြဿနာတွေရဲ့အဖြေကိုယူဆောင်ပေးနိုင်သောပုံကိုဖြစ်တယ်ဟာလေလုယာဟာလေလုယာထိုတန်ရှင်သောဝိညာဉ်တော်ကျမတို့ပိုင်ဆိုင်ထားရတဲ့အနေဒီနေ့ဘဝမှာသူ့ကိုနေရာမပေးဘူးအချိန်မပေးဘူးသူနဲ့အတူတူမဆင်ခြင်ဘူးသူနဲ့အတူတူမတွာလာဘူးဆိုရင်ဘယ်လောက်ထိနှမျောစရာကောင်းလဲအာမင်ယေရှုခင်မှာလူတွေကယေရှုစီရနဲ့အသက်ကိုမလိုချင်သူတို့အဟောင်းနီးလောက်ပဲဆွဲလန်းတယ်ဖာရီရှဲတွေကျမ်းတပုဂ္ဂိုလ်တွေကအရင်တော့ငါတို့ကဒီလိုလုပ်ခဲ့တာအရင်တော့ငါတို့ကဒီလိုသွားတာဒါဟောလာပြီးအပြောင်းလဲမလုပ်နဲ့နေ့ကျမတို့နှလုံးသားအဲ့လိုမဖြစ်ဖို့လိုတယ်ငါတို့အရင်တော့ဒီလိုလုပ်တာပဲဒီတိုင်းပဲငါတို့ဆက်လုပ်မှာပဲအပြောင်းလဲမလုပ်ချင်ဘူးလုံနေကြနီးလန်းကိုပိုကောင်းတဲ့နီးလန်းထက်ပိုပြီးခင်တွေ့တယ်လုံနေကြအရာကိုပဲတသက်လုံးဆက်လုပ်ချင်တယ်အဲ့ဒီဘုရားမှာနေကျင်တဲ့သူတွေကတော့ယေရှုကပြောတယ် go ahead ဆက်သွားပါအတူတူကြောက်ထဲကြကြလိမ့်မယ်မင်းရောမင်းလန်းပြတဲ့လူတွေရောအပြောင်းလဲမလုပ်ချင်ဘူးဘုရားသခင်က upgrade လုပ်ပေးခြင်းတယ်သူများထက်ဉာဏ်ပညာစေစားတာရတဲ့ခွင့်တွေဘုရားသခင်ပေးခြင်းတယ်ဒါမဲ့ကျမတို့ကအဲ့ဒီထဲကိုသွားဖို့ရန်အတွက်ဆန္ဒရှိရမယ်။အဲ့ဒီအတွက်စာငတ်ရမယ်။ကြေခဲတဲ့အစာတွေကိုစားခြင်းနဲ့စိတ်ရှိရမယ်။ကြေခဲတဲ့အစာကိုစားရင်အာရုံညောင်းတယ်။နို့ကိုတောက်ရင်တော့ဘာမှခက်ခဲမရှိဘူး။ရှလွတ်ဆိုဝင်သွားတာ။ဂလုဆိုဝင်သွားတာ။ဒါမဲ့ကြေခဲတဲ့အစာပဲသင်အာဟာရဖြစ်စေ။ကျမတို့ကအသက်ကြီးလာတဲ့အခါမှာအရွယ်ရောက်လာတဲ့အခါမှာကျမတို့ကြေခဲတဲ့အစာတွေစားရတယ်ပိုပြီးခက်ခဲတာတွေလုပ်ရတယ်ပိုပြီးတော့ခက်ခဲတာတွေစဉ်းစားရတယ်ပြဿနာတွေကိုဖြေရှင်းရတယ်ရင်ဆိုင်ရတယ်ကြော်လွှားရတယ်အဲ့ဒါတွေအကြောင်းမဲ့မဟုတ်ဘုရားခင်တင့်ဉာဏ်ပညာပေးခြင်းလို့သင်ဟာရာကုန်လို့အခက်ခဲမတွေ့ဘူးဆိုရင်ဒီ level နဲ့ထိုက်တန်တဲ့ဉာဏ်ပညာရလာမှာမဟုတ်အခက်ခဲကြုံနေရတဲ့သူတွေငွေကြေးပြဿနာကြုံနေရတဲ့သူတွေစီးပွားရေးမှာကတ်ဆိုင်နေတဲ့သူတွေကျမအားပေးပြစီဘုရားခင်တင့်ဆုံရှုံဖို့ရတဲ့ဒီအခြေအနေကိုပေးတွေ့တာမဟုတ်အဲ့ဒီအခြေအနေထဲမှာဘုရားခင်တင့်ကြေခဲတဲ့အစာကိုပေးခြင်းနဲ့သင်ရဲ့ရင့်ကျက်မှု level မှာသင်ရှိရမယ့်ဉာဏ်ပညာကိုဘုရားခင်သင်ကိုပေးခြင်းနဲ့အဲ့ဒီကြေခဲတဲ့အစာကိုစားဖို့ရန်အတွက်ဘုရားနဲ့အတူဆင့်ခြင်းပါဘုရားခင်နဲ့အတူလေ့လာပါဝိညာဉ်တော်ရဲ့အထက်မှာ explore လုပ်ပါဘုရားရဲ့နှလုံးသားကိုရှာပါဘုရားခင်တန်ကနေဉာဏ်ပညာကိုတောင်းပါဘုရားခင်နဲ့အတူတူစဉ်းစားပါတန်းစားမှာဒီလိုပြောတယ် come let us reason together ဘုရားခင်ခေါ်တယ်လူပုဂ္ဂိုလ်တွေလာငါနဲ့အတူစဉ်းစားရအောင်ဘာလို့ဖះခေါ်တာဖះတခါမှစဉ်းစားတာမလုပ်လို့ကျမတို့ခေါ်တာမဟုတ်ကျမတို့ကိုသူ့ဉာဏ်ပညာပေးခြင်းလို့ကျမတို့အထဲမှာ impact လုပ်ခြင်းလို့ကျမတို့အထဲမှာထည့်ပေးခြင်းလို့ come reason together ငါနဲ့အတူတူစဉ်းစားပါငါနဲ့အတူတူစဉ်းခြင်းပါကျမတို့ soaking လုပ်တဲ့အချိန်တွေမှာဖះခင်သူ့ဉာဏ်ပညာတွေပေးလာလိမ့်မယ်အိမ်မက်မက်တဲ့အချိန်တွေမှာဖះခင်သူ့ဉာဏ်ပညာတွေပေးလာလိမ့်မယ်သူ့ spiritual mind ကိုဖွင့်ထားဖို့ရန်အတွက်လိုအပ်တယ် hallelujah amen အဲ့ဒီကျမတို့တန်ရှင်သောဝိညာဉ်တော်ဖရားဟာဒီကဘာမြေကြီးကိုဖန်ဆင်းတဲ့အချိန်မှာပါခဲ့သောပုဂ္ဂိုလ်ဖြစ်တယ်။ကျမတို့ကဘာဦးချမ်းအခန်းကြီး1မှာအငယ်2ကိုကျမတို့ဖတ်မယ်ဆိုရင်တော့ကျမအားလုံးကိုအတူတူကဖတ်စေချင်တယ်။ဒီတန်းစာတော့အားလုံးသိပြီးသားဖြစ်တယ်။ဒါပေမဲ့သိစိတ်ဝင်စားစရာကောင်းတယ်။ရေးထားတဲ့စကားလုံးလေးအားလုံးအတူတူကဖတ်ရအောင်။ကဘာဦးချမ်းအခန်းကြီး1အငယ်2မှာမြေကြီးသည်အစင်းတန်မရှိလွတ်လပ်လဟာဖြစ်နက်နဲသောအရက်ကိုမှောင်မိုက်ဖုံးလွှမ်း၍ဖျားသခင်၏ဝိညာဉ်တော်သည်ရေမျက်နှာပြင်ပေါ်မှလှုပ်ရှားတော်မူ၏ကဘာကြီးကအစတုန်းကလွတ်လပ်လဟာကြီးဖြစ်တယ်မှောင်မိုက်နေတယ်ဒါပေမဲ့လေအဲ့ဒီဘာအစင်းတန်မှမရှိတဲ့နေရာမှာတန်ရှင်သောဝိညာဉ်တော်ဟာအရင်ဆုံးလွှမ်းခြုံတယ်အဲ့လွှမ်းခြုံတဲ့အရာကိုဒီမှာတော့လှုပ်ရှားတယ်လို့ရေးထားပေမဲ့အင်္ဂလိပ်လိုမျိုးဆိုရင် hovering လို့သုံးတယ် hovering ဆိုတာကကျမကကြက်ကလေးတွေကိုဝတ်ထားတယ်လို့မျိုးပြောတာအဲ့ဝိညာဉ်တော်ကကဘာကြီးကိုဝတ်ထားဝိညာဉ်တော်ကကဘာကြီးရဲ့ညက်နှစ်ပြင်အားလုံးအပေါ်မှာသူဟာနေရာယူထားတယ် hover လုပ်ထားတယ်သူအဲ့လိုမျိုးလွှမ်းမိုးထားပြီးတော့
ဘာဖြစ်လာလဲဆိုအတန်တစ်ခုရောက်လာဘုရားသခင်ကလည်းအလင်းဖြစ်စေဆိုပြီးတော့တန်ရှင်တော်ဝိညာဉ်တော်ကအဲ့မှာစပြီးတော့ဝိညာဉ်တော်နဲ့နှုတ်ကပတ်တော်ပေါင်းပြီးတော့အလုပ်လုပ်တယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်ခမည်းတော်ကအဂျင်စီဆွဲတယ်နော်မာစတာမိုင်းဖြစ်တယ်နောက်ဒီနောက်မှာနှုတ်ကပတ်တော်ဒီဟူသောယေရှုခရစ်တော်ကလာတယ်အလင်းဖြစ်စေဆိုတဲ့အတန်နဲ့ရောက်လာတယ်အဲ့မှာတန်ရှင်တော်ဝိညာဉ်တော်ရဲ့နှုတ်ကပတ်တော်ရဲ့ခမည်းတော်ရဲ့သုံးပါးတစ်လုံးတစ်ဝတွေအလုပ်လုပ်တဲ့အခါမှာဒီကဘာကြီးရဲ့ဖြစ်စဉ်တွေအားလုံးပေါ်လာတယ်အာမင်ကျွန်တော်တို့ကဘာကြီးတဘာဝတွေတည်ဆောက်ထားတဲ့အရာတွေ system တွေအားလုံးပေါ်လာတယ်ဒီကဘာကြီးမှာ hallelujah ဒါပေမဲ့ဆွေသိလားတန်ရှင်တော်ဝိညာဉ်တော်ဟာအဲ့ထဲမှာလေအဓိကကြတဲ့အပိုင်းမှာသူကပါဝင်နေဆိုတာကျွန်တော်တို့တွေ့ရအတန်ရှင်တော်ဝိညာဉ်တော်ဟာသူက hovering လောက်ထားတယ်လွှမ်းခြုံထားတယ်ဒါကြောင့်မို့လို့လေဒီကဘာကြီးမှာပညာဟာနေရာတိုင်းမှာနေရာယူနေတာဖြစ်တယ်ပညာဟာနေရာတိုင်းမှာနေရာယူတယ်ကျမ်းစာလည်းဒီလိုသုံးတယ်ကဘာကြီးကိုဘုရားကပညာနဲ့ဖန်ဆင်းတယ်လို့ပြောတယ်အရင်အဖြစ်ပြောမယ်ဆိုဝိညာဉ်တော်နဲ့ဖန်ဆင်းတယ်ပညာနဲ့ဖန်ဆင်းတယ်အဲ့ဒီပညာနေရာတိုင်းမှာနေရာယူတယ်ကြည့်လေကိုကြည့်ပါဘုရားရဲ့ပညာကိုကျမတို့မြင်ရတယ်လူတိုင်းကအသက်ရှူဖို့ရန်အတွက်လေလိုတယ်ဒါပေမဲ့အဲ့ဒီပညာဘယ်လောက်ထိအံ့ဩဖို့ကောင်းလဲဆိုရင်လေကုံသွားတယ်ဆိုတာမရှိပညာ abundance ဖြစ်တယ်အမြဲတမ်းတည်ရှိနေတယ် hallelujah hallelujah ကဘာကြီးရဲ့ system တွေကိုကြည့်ပါရေတွေရဲ့ system တွေရေတွေကိုတနည်းအားမှာရက်ဖို့အမိန့်ပေးထားတယ်ကျမတို့လိုအပ်တဲ့ resources တွေရေနံတွေစီတွေအခုဆိုရင်လူတွေကပြောတယ်ဟာလောင်စာတွေကကုန်ပြီဒါပေမဲ့လောင်စာတွေကမကုန်ဘူးဖျားခံလောင်စာတွေနောက်ထပ်နီလမျိုးစုံနဲ့ပြင်ဆင်ပေးထားတဲ့ဥပမာနေရဲ့စွမ်းအားအခုဆိုရင် solar node system တွေပေါ်လာတယ်ဒါတွေအားလုံးကဖျားကကြိုတွက်ပြီးသားကြိုစဉ်းစားပြီးသားဖျားရဲ့ပညာကိုကျမတို့မြင်ရတယ်ဒီနေရာမှာဖျားကဒီကဘာကြီးကိုဖန်ဆင်းကပညာနဲ့ဖန်ဆင်းတယ်ကဘာရဲ့အရာရာတိုင်းကပညာရှိတယ်အဲ့ဒီပြင်လူသားရဲ့အပေါ်မှာလည်းပညာရှိတယ်ဒါကြောင့်မို့လူကအထက်မှာသိရဘေးရောက်လှုပ်တဲ့နဲ့မလှုပ်တဲ့မှုဆိုတာသိရAnyway, you have the wisdom, a bit of wisdom. And pinya ane ngay ro lulay ma shi jar. Dame cho lulay ay pinya o san jami atas shimo yue chere lulay le shi re. Dilo ma lout ten mu sa ti be me le, da go sa lout chen na. Tumya me ma o ma yu ten mu ti re, yu jen na. Tumya pisi ma kho ten mu ti re, kho jen na. Era bha le, pinya o san jami ro atas shen na.ဒါပေမဲ့ပညာကိုစန့်ကျင်ပြီးအသက်ရှင်တဲ့အခါမှာသူ့ကိုဘယ်လိုခေါ်လဲပညာနည်းတယ်သူလို့ခေါ်တယ်။ဒါပေမဲ့လူဟာအနည်းငယ်သောပညာတော့လူတိုင်းမှာရှိရဲ။ဘာကြောင့်မလဲဒီကဘာရုပ်ဖန်ဆင်းတဲ့အခါဖခင်ရဲ့ပညာကနေရာယူနေတာဖြစ်တဲ့အတွက်အဲ့ဒီပညာကျွန်တော်တို့အထက်မှာအမျိုးစေ့လေးလိုပဲသူကနေရာယူနေတယ်။အာမင်။ဒါပေမဲ့လေလောကသားလည်းပညာအနည်းငယ်ရှိရဲ။ယုံကြည်သူလည်းပညာအနည်းငယ်ရှိရဲ။ဒါပေမဲ့ဘသူကပညာပိုရှိမလဲဆိုတော့ဖျားနဲ့အတူရှောက်လမ်းပြီးတန်ရှင်သောဝိညာဉ်တော်နဲ့ပြည့်ဝတဲ့သူတွေကတော့ပညာပူရှိလိမ့်မယ်။ဝိညာဉ်တော်ကိုကျွန်ုပ်ကိုသင်ပေးပါလို့ဒံယေလလိုမျိုးတောင်းဆိုတဲ့သူတွေကတော့ပညာပူရှိလိမ့်မယ်။ဟာလေလုယာ။အာမင်။ပညာပူရှိလိမ့်မယ်မိတ်ဆွေ။ပညာလို့ကျွန်မပြောတဲ့အခါမှာအချို့တွေကဟာငါတို့ကစာတက်တာမဟုတ်ဘူး။စာနဲ့ပတ်သက်ပြီးတော့ပြောတာမဟုတ်ဘူး။အသိပညာပဲကျွန်မပြောတာမဟုတ်ဘူး။ဖျားခင်ဒီသင်ကိုပညာပေးတဲ့အခါမှာအသိပညာပဲပေးမှာမဟုတ်အတက်ပညာလေးပဲပညာဖြစ်တယ်။ဘုရားခင်ထံကနေအတက်ပညာတွေလာလိမ့်မယ်။ hallelujah အဲ့ပညာလို့ပြောတဲ့အခါမှာပညာကိုစံစာထဲမှာဘယ်လိုခေါ်လဲဆိုဟော့ကမာလို့ခေါ်တယ်။ပြောပါဟော့ကမာ။ဟော့ကမာကဒီဟေဘရဲလိုမျိုးဘာသာစကားမှာအသိပညာပဲပြောတာမဟုတ်အတက်ပညာကိုပြောတာ။ဥပမာလက်မှုလုပ်ငန်းတွေလုပ်နိုင်တာအိမ်ဆောက်နိုင်တာဒီနော်ဗဘူးပညာတွေပဒေးပညာတွေစတဲ့နော်လက်သမားအလုပ်တွေဒါရီလုံနိုင်တာပညာဖြစ်တယ်။ဘုရားသခင်ကကျမတို့ကိုပညာပေးခြင်းနဲ့အသိပညာရောအတတ်ပညာရောတန်ရှင်သောဝိညာဉ်တော်နဲ့ပြည့်ဝတဲ့သူတွေဟာထိုအသိပညာအတတ်ပညာအသီးသီးပိုင်ဆိုင်ရတဲ့ခွင့်ရလိမ့်မယ်။ဝိညာဉ်ရပညာတော့မကောင်းဝိညာဉ်ရပညာတော့ bonus ဖြစ်တယ် hallelujah amen လောကသားတွေမပိုင်ဆိုင်ဘူးဒါပေမဲ့ဝိညာဉ်ရပညာတော့မကအသိပညာအတတ်ပညာမှလည်းသူများထက်စေစားတာရတဲ့အခွင့်ဘုရားခင်ပေးလိမ့်မယ် amen အဲဒါကြောင့်ဒီနေ့ညီကိုမောင်တို့မှတို့မိတ်ဆွေတို့ကျွန်မစာငတ်စေခြင်းနဲ့ထိုဘုရားသခင်ရဲ့ဉာဏ်ပညာကိုကျွန်မတို့ထိုသူ့ရဲ့အတွေးထဲမှာသူ့ရဲ့အမြင်ကဲ့သို့မြင်ဖို့တွေးဖို့ထိုပညာထဲမှာသွာလာဖို့ရန်အတွက်ဒီနေ့မှသူ့စီကို
lan la ya. Tan shin no winyan no jumaru boa rima, ne ya be ya. Tan shin no winyan no ne atudu, thwa ya, yeshua da jamulu pure, nga thwa in tenu a jo shileme, to winyan no di lare kama. Tenu jaya the miado, aya alo, nali na no nyampin ya be lame. Payadikin tangani biro, payadikin tama shee in nyampin yari, ten sigo, yula be lame. Amen. Corinth or Saptamasa, can you and set on such a matter down the loop? Payad can pay or mudo a yarugo, Maro di Lupinago, and me pew nale zi those a gun in maho. Then she know winyan or the winyan is a sign or a yarugo, winyan's gar up in print yavi, baby no mudos a gun, Maro di hojai. Zadi begadi ludi, payad can winyan a yarugo, macam you. To a yaro di my medo a yapiti who ten day. To a yarugo, winyan up in the pine chai nale and I doja. Zadi begadi ludi, namelena. Loka daria, payaye, winyan yea, a yariu namelena mu. Tame mace with Jamaruha, Jesu rojan, loka dari maho, winyan lure pite. Atamo babiole, winyan lumuga, to ya alonzo, logo, pine chavi nale day. Then ha nale pine quay. Jale me, Dodole Tolugo Abedumia Pine Chavi Matina. Todugo Tuntan Nime Abedu di Tarabia is say dogo ti the knee. Come on, Jamaru Payaya say dogo ti boyandra lure. Payaya say donne nibo yandra lure. Payam nyan the lo Jamaru Miemo lure. Payad can say dogo tire soye. Naro muga, crito is say go, kaya jai. Crito ye say go, kaya dodre. Crito up in Tamia dodre. Crito ne atu to sauce and odure. Crito ye say go yado dureha. Crito kedo. Dweyame. Payat can say dogo, tibi, pine chana in the Nyabina, Abin Logajima, Pina, Shido, Duripe, Matayaya, along with Pekojana, Pied, Dinema, a Jamaru ye, Saint Alone, a Thipiale, Pubia, Payat can say alone a dream, Nyan, Shidamia, a swan thirty, Shidamian, a china in Poya, and Dra, Jamaru Saint Alone, a Thipubia. Ame, then Tenare, a yarang of Manam Ho, then Dweyre, a yarang of Manam Ho, Vulu, Tibido, then a coro, Genogo, below Dweyamle, below Twayamle, Tontema, Nyampina, Piba, Korea, Hokma, Geno Jamaru. Lojane, go to Tavi, Nyampinyan, Pibiro Muba. Hallelujah. Along to the Guasu down yard, Jamani to do Sudan yard.